ยาคายีเนจ้าดอมยูมาเยสคางาสักคำมุพิจตุดูเยมุทนายอุโกมันนี่ยันนี่เช่นไหนลำมาสักคำเนกัยต้องเสกแข่งกว่าและพยิสัยมาอันนี้มันติดลุลียาวกาตั้งนั่นเนี่ยลายอพิจตะเคราเจ้าอุกาวนาวสิมาแดงยันตะเชะนาวจอมาจีแดงยันนะเชนเนป่วยเจ็บปีติสงวนราลุยามีนตัดติมิวคันนิกาอาราฟิโกเปียวบารีมันนี่ยันนี่กาเจ้าดอมยูบอมาตั้งนั่นตันนี่จัดได้ทั่วโลกแค่ดีเดนนาวมายูมาเยสคำมุตั้งนั่นแดงยันเนติสงเนตระเหงโอจ้าติเคราเดลุเจ้าดอมยูแข่งกูจอล่ามยังอาบเยาว์ไว้เนี่ยนี่คะแนนอีลิสิชิมินิมาเป็นแม่เป็นเด็กดัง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 เอ็ดดิโลจ้าอะไรเนี่ยเอ็ดดิปัตเตอร์เนี่ยเทปโบราณที่เดินเอาดีมิวมาสเข้มงวดเจ้ามิวมาสเข้มงวดเดี๋ยวสุดที่จะจับยาเลยจ้ะเอ็ดดิเจ้ามิวมาเยสเข้มเนี่ยเกษียณเนี่ยมาดีสามคนก็เอ็ดดิสามคนมาแล้วเพื่อนสาวสาวเจ้าค่ะเอ็ดดิเนี่ยมาเป็นพี่เดียวเอ็ดดิเยสเข้มงวดเดียวเลยจ้ะแต่นั่นก็ที่ยาตัวก็รู้ยาดีကျေးဇူးတင်ရတဲ့ပြဆုံးသွားတယ်လို့ပြည်ရရဒီဒင်ရကဆက်ရတယ်လို့ပြောတယ်ကြားတယ်ရဲတပ်ဖွဲ့ကအကူညီတောင်းတာကြောင့်စကမ်းမှုရဲ့ရုပ်လောင်းကိုရဲစကမ်းဝင်ထက်ကနေကြောက်တော်စီယုံကယင်ခွဲယုံကိုမနိကညက်နေပိုင်းမှာပို့ဆောင်ခဲ့ရတယ်လို့ကြောက်တော်မျိုးနဲ့နိုင်ရေးကူညီမှုအသင်းဥက္ကဋ္ဌဦးကျော်လှကလည်း RFI ကိုအတည်ပြုပြောပါတယ်စစ်နိုင်ဝင်ပါလောက်မှာရေးကကြောက်ကြတယ်အေးရဲစကမ်းကိုတော်ပြီးတော့အလောက်ကိုယူရဲအဲ့လောက်ပါပဲဒီတဲ့အလောင်းကိုစီယုံရင်ခွေးရုံပို့ပြီးပါသူတော့ကျွန်တော်တို့ပို့ပြီးလိုက်ပြီဒီစကံဝန်ကျောင်းကိုစီယုံပြောက်ပြီဒီလောက်ကြံမှုဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်းကြောက်တော်မျိုးပေါ်ကဒေသခံတွေကလည်းလုံခြုံရေးအတွက်စိုးရိမ်နေကြတယ်လို့သိရပါတယ်ကြောက်တော်မျိုးနဲ့အမျိုးသားလွတ်တော်ကိုတလဲဖြစ်တဲ့ဦးဦးမြင့်နိုင်ကိုဒီသတင်းနဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းရမှာတော့မနေ့ကညနေပိုင်းကရဲစခန်းနားမှာပြစ်ခတ်တန်နေကြရလို့အနီးနားကဒေသခံတွေထွက်ပြေးခဲ့ရပြီးတော့မိုးလင်းတဲ့အခါမှာတော့ရဲစခန်းမှုတိတ်ဆုံးတဲ့သတင်းကိုကြားရတယ်လို့ဦးမြင့်နိုင်ကပြောပါတယ်အပြစ်တဲ့ခါထားတော့မိနာမှာရှိတဲ့လူတွေကလည်းသူမင်းဆက်ရအောင်သူ့ရင်းကိုပြေးကြတာပေါ့နော်ကျွန်တော်တို့ပြေးကြပါကျွန်တော်တို့ပြေးတာပါပဲမင်းရမိုးလဲမှာတော့ရေသခင်ကပေါ့သခင်မှုတယောက်တော့ကြားတယ်ပုံစံမျိုးတော့ကြားတယ်ကျွန်တော်တို့လည်းတော့ကြည့်တာတော့မဟုတ်ဘူးအပြစ်တော့မကြည့်နိုင်ဘူးကျွန်တော်တို့အဲဒီကြားတော့ကြားတယ်အဲ့ဒါအဲ့လိုတော့ပဲကြည့်တယ်ကျွန်တော်တို့ကဒီကိစ္စနဲ့ပတ်သက်လို့အသေးစိတ်အတည်ပြုချက်ရနိုင်ဖို့ကြောက်တော်မျိုးမှရေစခန်းကို RFI ကဆက်သွယ်မေးမြန်းမိမဲ့စခန်းကလက်ခံဖြေကြဖို့ညှင်းဆန်ပါတယ်မြို့မဒေသခံတွေရဲ့အဆိုအရစခန်းမှုကိုတနက်နေ့လောက်ကျံပြတ်တဲ့သူဟာရခိုင်တပ်တော်အေအေအဖွဲ့ဝင်တွေဒါမှမဟုတ်ကြောထောက်နောက်ခံပေးနေသူတွေရဲ့လက်ချက်ဖြစ်တယ်လို့မြို့ခံတွေကယူဆနေကြပါတယ်။ဒီပြောဆိုချက်တွေနဲ့ပတ်သက်လို့ရခိုင်တပ်တော်အေအေရဲ့ပြောခွင့်ရသူခိုင်ဒုက္ခကို RFA ကဆက်သွယ်မေးမြန်းခဲ့ပါတယ်။အေအေပြောခွင့်ရသူခိုင်ဒုက္ခကတော့ရခိုင်ဒေသမှာလက်နက်မရှိတဲ့ရခိုင်ပြည်သူလူထုတွေကိုမြန်မာစစ်တပ်ကနေနေစင်တဲ့အမျှမတရားအနိုင်ကျင့်ပြစ်ခတ်တပ်ဖြတ်ခံရချိန်မျိုးမှာမြန်မာစစ်တပ်ရဲ့ကာကွယ်ရေးဦးစီးချုပ်လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့လက်နက်ကိုင်အဖွဲ့အစည်းတစ်ခုကလူတယောက်အသက်ခံရတဲ့ကိစ္စအပေါ်ကိုတစုံတရာမှတ်ချက်မပေးလို့ကြောင်း RFI ကိုပြောပါတယ်။ကြောက်တော်စခန်းမှုလောက်ကျန်ခံရမှုနဲ့ပတ်သက်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကိုလည်း RFI ကတယ်လီဖုန်းကနေတဆင်ဆက်သွယ်မေးမြန်းခဲ့ပါတယ်။ဒါပေမဲ့အခုသတင်းကြေညာနေတဲ့အချိန်ထိလက်ခံဖြေကြားတာတော့မရှိသေးပါဘူး။အရင်တုန်းကလည်းကြောက်တော်မျိုးပေါ်မှာအခုလိုရဲတပ်ဖွဲ့ဝင်တွေလောက်ကျန်တပ်ဖြတ်ခံရတာတွေရှိခဲ့ပူပါတယ်။ပြေးခဲ့တဲ့ဇွန်လ23ရက်နေ့ကလည်းဆိုင်ကယ်စီးလာတဲ့လူ2ယောက်ဝိုင်းထိုးလို့ကြောက်တော်မျိုးနဲ့ရဲတပ်ဖွဲ့မှုယုံကရဲအုပ်အောင်စော်မင်းသိမ်းဆုပ်ခဲ့ပါတယ်။2019ခုနှစ်ဩဂတ်လ19ရက်နေ့ကလည်းရဲမှုစောတန်းလွင်ဓာတ်ထိုးခံရလို့သိမ်းဆုပ်သွားခဲ့တယ်လို့2019ခုနှစ်စက်တင်ဘာလ22ရက်နေ့ကလည်းကြောက်တော်မျိုးမှရဲစခန်းကရဲတပ်ချက်ဦးမောင်လှဓာတ်ထိုးခံရလို့သိမ်းဆုပ်ခဲ့ရပါတယ်ခင်ဗျာ။